မင်္ဂလာပါခင်ဗျာ Crispy Good Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့အတွက်မီနူးလေးကတော့ထမင်းစားမိမှုတရားရခိုင်တို့အာမခံလို့ရတယ်ဆိုတဲ့ငါတလဲသူကူကတ်ချက်ကလေးပဲဖြစ်ပါတယ်ခင်ဗျာဒီမီနူးလေးမှာပါဝင်တဲ့ item လေးတွေတော့ကျွန်တော်ငါတလဲသူ15ချက်သားခန့်နောက်ပြီးငရုတ်ဒီဇိမ်းပါမယ်ငရုတ်ဒီဇိမ်းကတော့ကိုစိတ်ကြိုက်ပါစက်သွန်ပြူ3မို့4မို့ပါမယ်ဂျင်းတက်ပါမယ်ရတာမုံအနေငယ်ပါမယ်ခင်းကျင်ဒီနှလုံးစက်သွန်ဒီနှလုံးနန်းနန်းမင်းနဲ့စိတ်ကြိုက်ပါပဲနန်းနန်းမင်းပါမယ်နောက်စီအနေငယ်ပါမယ်ငမ်းပြားအနေငယ်ပါမယ်ငရုတ်ဒီအစိမ်းမုံအနေငယ်နဲ့စလုံးမုံအနေငယ်ပဲဖြစ်ပါတယ်ကျွန်တော်အရင်ဆုံးငါတလဲတို့ကိုနှက်ဖို့အတွက်စက်သွန်ပြူနဲ့ဂျင်းကိုထောင်းပါမယ်ငါတလဲတို့တွေကိုကျွန်တော်တို့ခုနကအရသာမုံထည့်မယ်ရတာမုံထမင်းစားစုံနဲ့တစုံတော့ထည့်ပါမယ်ရတာမုံထည့်ငါမြကြီးတစုံထည့်မယ်နောက်ငရုတ်တီးထည့်မယ်စနုံးမုံလေးငယ်ထည့်မယ်ပြီးရင်ခုနကထောင်းထားတဲ့စက်သွန်ဖြူနဲ့ဂျင်းအရည်ကိုညှစ်ထည့်ပါမယ်ပြီးရင်နေပြီးတော့မှငါးကိုနှက်ထားလိုက်ပါမယ်ငါတလဲလို့နှက်ထားလိုက်ပါမယ်ကျက်သွန်ဒီကိုလီးပါမယ်ငုတ်တီးစိမ်းကိုတော့အလဲနေလှီးထားလိုက်ပါမယ်ခင်းရင်လီးပါမယ်စီတက်ဖို့အတွက်စီချက်တော်စီတက်ဖို့အတွက်စီထည့်ပါမယ်ခုနလီတာလေးချက်တော်ထည့်ပါမယ်ဒီခုနအရင်ညစ်ထားတဲ့ချက်တော်ဖြူနဲ့ဂျင်းအဖက်ကိုထည့်ပါမယ်ခင်းရင်ဒီထည့်ပါမယ်ခင်းရင်ဒီချင်းနေတော့ရောက်ပြီဆိုရှင်ခုနကနှက်ထားတဲ့ငါတလဲတူကိုထည့်ပါမယ်ရုပ်ဒီဇိမ်းထည့်ပါမယ်နာဒီဇိုင်းကိုဒီမှာ
ရေနှဲငယ်ထည့်ပြီးတော့မှကျွန်တော်နှက်ထားလိုက်ပါမယ်ရေခမ်းပြီးစီပြန်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဟိုဘက်ဒီဘက်လှန်ပြီးတော့မှပြန်နှက်ထားပေးပါမယ်ဒီငါဥစားအနစ်ရဲ့အဆူအချောက်ကလေးတော့ကိုစိတ်ကြိုက်ပေါ့နော်ဟိုအနေတော်လောက်နေထားရောက်ပြီဆိုလို့ရှိရင်ကျွန်တော်နည်းနည်းမီလေးအုပ်ပြီးတော့မှသုံးဆောင်လို့ရပါပြီကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ပြီးတဲ့တကယ်ဒီနေ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးတွေကိုနှစ်သက်ဆိုရှင် like share နဲ့ subscribe လုပ်ပြီးဖို့တောင်းဆိုချင်ပါတယ်နောက်ဗီဒီယိုလေးမှာပြန်ဆောင်ကြအောင်ပါကျေးဇူးတင်ပါတယ် bye bye